တလုံးအစကဖြစ်နေတဲ့ယုံနာကစကားဆုံးရှိသေးရဲ့လားမရှိပါဘူးဆရာဒါတော့အဖြစ်အပျက်ကလင်းမြန်နေဦးကွာနော်မှန်ပါတယ်ဆရာဒါကြောင့်လုံငယ်ကြီးတော့တို့မင်းတို့တို့ဖြစ်လာတဲ့အတိတ်ကဘဝကြီးပြန်ပြီးတော့လူကျင်တယ်ဆိုလို့ရပါအောင်ရနိုင်ပါဘူးကုန်ပြီလားကုန်သွားပါဘယ်ရောက်ကုန်မရှိတော့ဘယ်ရောက်ကုန်လုံးပြီသူမပြောတော့ဘယ်ရောက်ကုန်ပြက်ကုန်ပါလေဩအဲ့ဒါလို့ပဲနော်ပြက်ကုန်ပြီလားမှန်ပါတယ်ဆရာထုတ်ပြပြုံးပြီးပြင်စည်းခြင်းသဘောရှိကြတော့ဘူးနော်မှန်ပါတယ်ဆရာဒီဒါကြောင့်အတိတ်ဘဝပြန်ကြည့်ရင်အတိတ်ဘဝကဘုံကြီးတဲ့ပြန်မကြည့်နဲ့တော့တဲ့နော်မှန်ပါတယ်ဆရာဒါရင်အတိတ်ဘဝကလုံးပြီးပြန်မကြည့်နဲ့တော့ကုန်ပြီးမရှိဘူးဆိုတော့ဒါရောက်ဆက်ပြစ္ဆုတ်ပံဘဝကြည့်ပြစ္ဆုတ်ပံဘဝတော့ဘယ်နဲ့ပြစ္ဆုတ်ပံဘဝတော့ဘယ်နဲ့နေတော့ဒီလိုပဲပြည့်နေတာပါဆရာဝိဝါဒတာထီးချတာလေပြစ္ဆုတ်ပံနဲ့ပူဝဲခံတဲ့အပူတွေတွေ့နေမို့လားမှန်ပါတယ်ဆရာအပူတွေနဲ့တွေ့နေရေးဖို့ကလေးတကောကလေးရှားမရဘူးနော်မှန်ပါတယ်ဆရာရှိမရှိမရိယာကသဘောပေါအောင်ပြောသွားပေါ့မွေးစားတော့ဘာနဲ့စခဲ့လဲဓာတိဒုက္ခနဲ့ပါတော်ကိုဆိုးရကောင်ခေါ်ကောင်ဒီကမလေးရပြောတော့တုံးမောင်ရှိဘူးတကယ်ကြီးလက်ကိုလင်းပြမသိလို့ကနဲ့မွေးတော့လည်းမွေးပြီးတဲ့ကျင်နဲ့ဘာဖြစ်မိုးပါရဲ့အဲ့လိုလူကမှာအငိုးနဲ့စားတယ်မဟုတ်ဘူးလားမှန်ပါတယ်ဆရာသေတော့ငိုးရပါဟောအငိုးနဲ့သိနေရလားမှန်ပါတယ်ဆရာသိကြကြည့်လားတကယ်ကိုဆိုးတဲ့ဘဝကြီးနော်မှန်ပါတယ်ဆရာအငိုးနဲ့စားပြီးတော့အငိုးနဲ့သိရဟုတ်လားမှန်ပါတယ်ဆရာဒါအေးလို့ရငိုလားပူလို့ငိုတာပါဒီပူလို့ငိုနော်မှန်ပါတယ်ဆရာအဲ့ဒါကြောက်ကြမှာဒါပစ္စုပန်ကပူခွဲခံတဲ့ပစ္စုပန်ဘဝကြရင်အပူတွေနဲ့တွေ့နော်မှန်ပါတယ်ဆရာအဲ့ဒါတွေမှာကွယ်တို့သူငါလူကပေါ့ကိုအာယုံလေးအလိုရှိတဲ့အာယုံလေးပြည့်လာတဲ့အချိန်မှာဒုက္ခလို့သူတို့ရှင်းဘူးလားရှင်းပါတယ်ဆရာကိုယ်ကြိုက်လေးနဲ့တွေ့ရဘူးကွာနော်မှန်ပါတယ်ဆရာကိုယ်ကြိုက်လေးနဲ့တွေ့ပြီးတော့မလေးကောင်းလိုက်တာလူဘွားချမ်းသာလိုက်တာဒီဘွားမျိုးလူကျင်စမ်းပါပြီနော်မှန်ပါတယ်ဆရာဒီဘွားမျိုးဖြစ်စင်ပါပြီဒီလိဒီဖဒီရွှေဒီမျိုးနဲ့ဒီလင်းဒီသားဒီမယားနဲ့ဘဝအဆက်ဆက်ပြန်ပြီးတော့တွေ့ကျင်တယ်လို့အဲ့ဒါဘဝနိကတိကတဏှာဆိုတော့အမြဲတည်းရှိချမ်းသာမှုလေးရတယ်ဘူးကနော်မှန်ပါတယ်ဆရာချမ်းသာခြင်းနဲ့ချမ်းသာခြင်းနဲ့ဒီကြကြီးချမ်းသာကိုတစ်စဲမှရှာမရအမနာဆိုးရတဲ့ဘဝဒါပိစုပ္ပန္နဘူဝေခံတဲ့ပရိသေခဏနဲ့သုတိကာလဒီနေ့ခုပြပြီးတော့ကြည့်လိုက်ပါလို့ဘယ်နေရာသက်သာကုန်ရှိတယ်ဘယ်နေရာသက်သာဘူးနော်မှန်ပါတယ်ဆရာဒါကြီးလေကိုအာယုန်နဲ့တိုက်ဆိုင်လို့ကိုစိတ်အလိုလေးပြည့်တဲ့အချိန်အခါကိုတကယ်ဒုက္ခကြီးထင်မှတ်တကယ်ချမ်းသာကြီးပဲဒီလိုစိတ်ကအောက်မှုကြဟုတ်ပါဘူးမှန်ကတော့ဒါကြောင့်မိုးနေစတော်ဘုရားကြီးပစ္စုပ္ပန္နပူဝခံနဲ့အနာဂတံဘေးကြီးရနဲ့ဒီဘဝပစ္စုပ္ပန္နပူဝကပစ္စုပ္ပန်တဘဝအသက်ရှင်နေပူဝဲတွေခံပြီးတော့သုတိရဲ့ဟိုဘက်ကြတော့အနာဂတ်ရောက်ရင်တို့အေးွယ်နင်းပြီးပေါ်လို့ဆိုကြကြောက်ကြည့်ရလားမရှိပါဘူးကြာဟိုဘက်ကြကြတော့လေဟိုဘက်မှာဒီဘဝကသုတိကြလို့ဒုတိယဘဝပရိသေလို့စလိုက်ဘာနဲ့တွေ့ဘေးနဲ့တွေ့ရဒါဘေးနဲ့တွေ့အပူဘေးနဲ့တွေ့ရတယ်ကြာရှင်းဥစ္စာဘာဘေးနဲ့တွေ့ရေဘဝသုတိကြဟိုဘက်ဘဝပရိသေဥပခန္ဓာစလိုက်တဲ့တည်းနဲ့ဘာနဲ့တွေ့ဇာတိဘေးနဲ့တွေ့ရဩဇာတိဘေးနဲ့တော်ရန်ဆိုအောင်တဲ့တယ်ကိုပြောရနော်ဇာတိဒုက္ခနဲ့ပတ်ပြီးရမှန်ပါတယ်ဆရာတခါဝိဝါရောက်ပါကြတော့လည်းပဲဒီဘဝမျက်မှောက်တော့ဘဝတွေ့ကြလို့ပဲဆက်တွေ့နေဘူးလားတွေ့နေပါလေဆရာဒါအနာဂတံဘေးကြီးရနဲ့အနာဂတ်မျောမှန်းကြံတော့လေအေးွက်တစ်ချက်မှကြားမရဟုတ်ဘူးလားမှန်ပါတယ်ဆရာကောင်းပါကွာဘယ်ဘဝမှမကောင်းဆိုမှတ်အဲဒီလိုမကောင်းမှသိရဲ့တကယ်ဒုက္ခခတ်သိမ်းလို့ကင်းခြင်းရအစစ်ဖြစ်တဲ့မအိုရမနာရမသေးရဖြစ်တဲ့မအိုးမနာဘူးမသေးဘူးဆိုတော့သိကြတယ်မို့လားကြိုက်ပါဘူးကြိုက်ဘူးလားကြိုက်တယ်ဟ
အခုလက်ရှိဘွားရင်မင်းတော့ဘယ်တော့မပြေဘူးဆိုရင်ဟာသမီးရဲ့တောင်းကြစီကျဲလိုက်ဟာဆိုတဲ့တရားနော်မှန်ပါတယ်ဆရာကြိုက်တယ်မဟုတ်လားကြိုက်ပါတယ်ဆရာမပြေဘူးလားဆိုရင်တော့ကွာလက်ကောင်းတာကမင်းတော့ဘယ်တော့မပြေတော့ဘူးဆိုဟာငါရုံပြောင်းကလို့ဘယ်လေနေနေဟာကြိုက်ပြီမပြေတာတည်းသဘောကြနော်မှန်ပါတယ်ဆရာတတ်တော်မှန်ပါဗျာပုထုရှင်မှန်ပါဗျာပြေသေးကိုတကယ်ကြောက်ကြဒီမှာကြောက်ဒီမှာတော့အားကြီးကြောက်တယ်ဒါအကြောက်ဆုံးဟုတ်လားမှန်ပါတယ်ဆရာဘုရားကျန်တော့သူတော်တော်ကြီးပြောရဲ့ပေါ့ကြောက်တယ်ဆိုတော့တရားမပေါ့ဒီမှာကြောက်တာနော်မှန်ပါတယ်ဆရာမသိဘူးဆိုရင်ဘာပဲဖြစ်ဖြစ်ဘယ်လမ်းသွားတာဘာကိုလှုပ်မသိဘူးလားပြောမသိစရာဘူးတောင်းခါနော်မှန်ပါတယ်ဆရာကမ္ဘာစစ်ကြီးမျိုး10ကျင်းရှိမသိရဘူးပဲကြောက်သေးသလားဒီကြောက်တော့ကိုတော့ကြောက်လိုက်တာဘာကြောက်ညာကြောက်ဟိုရင်ကြောက်ဒီရင်ကြောက်မျိုးဖုံကိုကြောက်ဒီတော့ပိစုမနာဘူဝဲခံအနာဂတံဘေးကြီးရန်အတိတန်ကအသုံးထားလူငယ်ပြီးတော့အတိတ်ကြတော့ကုန်ပြီပါစီတွေ့နေတဲ့နော်မှန်ပါတယ်ဆရာပိစုမနဲ့အနာဂတ်တွေ့ကြည့်ကြတဲ့ဖြစ်ရမယ်ဖြစ်စဉ်ကြီးဟုတ်လားမှန်ပါတယ်ဆရာအေးအဲ့ဒီလိုဆုံးမတော်မူတယ်ဒါကြောင့်သုံးနံပါတ်ဆိုတဲ့တန်တပတ္တအနဲ့ပူလောင်စေတတ်တယ်နေဘူးမီးဘူးတဲ့အစာပေါင်းများစွာပါခြင်းနဲ့ပါတဲ့အပူတက်ကြီးနော်မှန်ပါတယ်ဆရာပါတော့လူဘုံနတ်ဘုံဗြဟ္မဘုံဝဲတွေ့ကြုံဆုံကွဲဖြစ်ပြမြဲဖြင့်ဖြစ်ရမယ်လားဖြစ်ရမှာပါဆရာတွေ့ရင်ကြုံရင်ဆုံရင်ပါဘူးတဲ့ကွဲမှာပါဆရာကွဲမှာပဲတဲ့ဟုတ်လားမှန်ပါတယ်ဆရာဒါတော့သူငါလူတွေကသိကြပါလေကွာနာနာဘောဝိနာဘောအညတဘောကိုရောမြမဟာပရိနိဗ္ဗာန်သုတ်ခေါ်သွားသေခွဲရှင်ခွဲနော်မှန်ပါတယ်ဆရာသေခွဲကတော်သေးသေးဘောမတတ်တာကြည့်ကြလဲရှင်ခွဲကတေဖူးရှင်သားနဲ့ကိုယ်ကြတယ်နော်မှန်ပါတယ်ဆရာအတူတူကတော့နေကြတယ်မဟုတ်လားနေကြပါလေဆရာဒါပြီးတော့မနေရဘူးတဲ့မနေတာလို့မတတ်တာလို့ကိုယ်နေကြဒါသေခွဲတဲ့ရှင်ခွဲတဲ့နာနာဘောဝိနာဘောအညတဘောဖြစ်တတ်တဲ့သဘောကြီးကိုရောမြဟောသွားတာမဟာပရိနိဗ္ဗာန်သုတ်တဲ့ရှိဒါလူဘုံနတ်ဘုံဗြဟ္မဘုံကိုတွေ့ကြုံဆုံကွဲဖြစ်ပြမြဲဖြစ်ဘလူးမှလောက်တာမဟုတ်ဘူးတဲ့သူ့တဘာဝဒီလိုပဲတွေ့မယ်ကြုံမယ်ဆုံမယ်ဆိုရင်ဖြင့်ဝဲရင်နောက်ဆုံးပဲနော်မှန်ပါတယ်ဆရာချစ်ခင်ပေါင်းတဲ့ဆက်ဆံခြင်းကပါတဲ့ဝေကွင်းနောက်ဆုံးရှိရတယ်အမေရိကန်စာတတ်ပါပဲလားမတော်ဘူးလေဒီနေ့ရဟုတ်ကြည့်ပါလားချစ်ခင်ပေါင်းတဲ့ဆက်ဆံခြင်းကကိုယ်ကွင်းနောက်ဆုံးရှိကြည်တကားနော်မှန်ပါတယ်ဆရာဘယ်နဲ့ပဲချစ်တဲ့ခင်တယ်ပြောကျင်နာတယ်ပြောမျက်နှိုးတယ်ပြောတရားကြည့်ပြီးတယ်ပြောနှစ်သက်တယ်ပြောပေါ့ကနော်မှန်ပါတယ်ဆရာနောက်ဆုံးကြပါသေးတယ်ဝေကွင်းရမှာဝေကွင်းရမှာပဲတဲ့အဲ့ဒီမိရအပူဟာဆိုးဆုံးပေါ့ဆိုးလားဆိုးပါရဲ့ဆရာဆိုးတယ်ဒီဘူးဆိုးဒါပရိစ္ဆေသမုပ္ပါကြတော့မုတ်ချအကြောင်းမဟုတ်ဘူးမုတ်ချအကျိုးမဟုတ်ဥဇာအကျိုးနဲ့ဖြည့်သွင်းပြီးပြထားတာလောကပရိဒီဝဒုက္ခဒေါမနတာဥပါယတာပရိဒီဝနော်မှန်ပါတယ်ဆရာအမတန်ဆိုးတဲ့မီးအမတန်ပူတယ်တဲ့ပူလားပူပါလေဆရာဒါကြောင့်လူဘုံနတ်ဘုံဗြဟ္မဘုံဝဲတွေ့ကြုံဆုံကွဲလူဘုံနတ်ဘုံဗြဟ္မဘုံဝဲတွေ့ကြုံဆုံကွဲဖြစ်ပြမြဲဖြစ်ဆေးဥဒ္ဒုံဖုံမုံဆူလျံသူရကံတဲ့ဘူပန်စေတသောသန္တာပတ္တအနေ၎င်းပမလူဘုံနတ်ဘုံဗြဟ္မဘုံဝဲတွေ့ကြုံဆုံကွဲဖြစ်ပြမြဲဖြင့်ဆေးဥဒ္ဒုံဖုံမုံဆူလျံသူရကံတဲ့ဘူပန်စေတသောသန္တာပတ္တအနေ၎င်း
လူဘုံနတ်ဘုံဗြဟ္မဘုံဝဲတွေ့ကြုံဆုံကွဲဖြစ်ပြမြဲဖြင့်ဆင်းရဲအုပ်လုံးဖုံဖုံဆူလျံသူရကန်တဲ့ပူပန်စေတတ်သောသန္တာပတ္တအနေ၎င်းဟုတ်လားမှန်ပါတယ်ဆရာဒါသုံးနံပါတ်လားသုံးနံပါတ်ပါသန္တာပတ္တအနေတဲ့ဘာလို့တဲ့ပူလောင်စေတတ်ပါလေဆရာပူလောင်စေတတ်တယ်နော်မှန်ပါတယ်ဆရာပစ္စုပ္ပန္နပူပွဲခံမှတ်တော့နော်ပစ္စုပ္ပန္နမနဲ့ပစ္စုပ္ပန္နပူပွဲခံအနာဂတမေးကြီးရပြီးတော့အတိရဆက်ချလို့အတိတန်ကအတိတန်ကနောက်ဆုံးတာဟေးဟုတ်ချရည်ငါပြောအလုံးနော်မှန်ပါရဲ့ဆရာအတိတန်ကအလုံးသားမှန်ပါရဲ့ဆရာလုံဆောင်ပစ္စုပ္ပန္နပူပွဲခံအနာဂတဘေးကြီးရာအတိတန်ကအတုံးထရသုပစ္စုပ္ပန္နပူပွဲခံအနာဂတဘေးကြီးရာအတိတန်ကအတုံးထသာသုပစ္စုပ္ပန္နပူပွဲခံအနာဂတဘေးကြီးရာအတိတန်ကအတုံးထဒါသုပစ္စုပ္ပန္နပူပွဲခံအနာဂတဘေးကြီးရာအတိတန်ကအတုံးထပစ္စုပ္ပန္နပူပွဲခံအနာဂတဘေးကြီးရာအတိတန်ကအတုံးထပစ္စုပ္ပန္နပူပွဲခံအနာဂတဘေးကြီးရာအတိတန်ကအတုံးထရလားရတော့မင်းပါလားမေးတော့မမေ့နဲ့တော့မမေ့တော့နားလေတာတည်းလဲရတယ်ပစ္စုပ္ပန္နအနာဂတ်ကြည့်ဖို့ပေါ့နော်မှန်ပါတယ်ဆရာအတိတ်တည်းကြည့်ရလို့သေးလားမလို့တော့ကြီးလိုပြီးပြီပေါ့မှန်ပါတယ်ဆရာကြားမရဟုတ်လားမှန်ပါတယ်ဆရာသုံးသွားပြီအသုံးသားဆိုတာသုံးစိတ်သွားပြီမရှိဘူးသုံးပြကျုံပြမရှိကုန်ပြီဟုတ်လားမှန်ပါတယ်ဆရာပစ္စုပ္ပန္နအနာဂတ်လှမ်းကြည့်တဲ့လက်ရှိပစ္စုပ္ပန်ဘဝကြည့်ပါတဲ့ဝေဘာမှာတဲ့လာလကအနာဂတ်မျှောကြည့်ပါတဲ့ဒီလိုပဲပြုံးမှာပဲဒီလိုပဲပြုံးမှာပဲဒီလိုမဟုတ်လားမှန်ပါတယ်ဆရာအေးဒါမှတ်တာရသုံးနံပါတ်ဒုက္ခသစ္စာသုံးနံပါတ်နဲ့လမ်းကြိုက်ပါလေလူဘုံနတ်ဘုံဗြဟ္မဘုံဝဲတွေ့ကြုံဆုံကွဲဖြစ်ပြမြဲဖြစ်ဆင်းရဲအုပ်လုံးဖုံဖုံဆူလျံသူပူကန်တဲ့ပူပန်စေတတ်သောသန္တာပတ္တအနေ၎င်းဟုတ်လားမှန်ပါတယ်ဆရာအေးမှတ်တယ်လေးနံပါတ်ကပြောကြဒါသန္တာပတ္တနဲ့လေးနံပါတ်ကျတော့ဝိပရိနာမတ္တနဲ့ဟုတ်လားမှန်ပါတယ်ဆရာအမြဲတည်းဖောက်ပြန်နေတယ်လားမှန်ပါတယ်ဆရာဝိပရိနာမတ္တအမြဲတည်းဖောက်ပြန်နေတာကြီးဘယ်လိုဖောက်ပြန်ဥပဖြစ်ပြီးခီဝဲတီကြိုက်ဒီနဲ့ကြကြုံသုံးအင်ခဏငယ်သုတ်ွယ်ကင်းပြောက်ဖောက်ပြန်တတ်သောဝိပရိနာမတ္တအနေ၎င်းဥပဖြစ်ပြီးခီဝဲတီကြိုက်ဒီနဲ့ကြပြုံးသုံးရင်ခဏငယ်သုတ်ွယ်ကင်းပြောက်ဖောက်ပြန်တတ်သောဝိပရိနာမတ္တအနေ၎င်းဥပဖြစ်ပြီးခီဝဲတီကြိုက်ဒီနဲ့ကြပြုံးသုံးရင်ခဏငယ်သုတ်ွယ်ကင်းပြောက်ဖောက်ပြန်တတ်သောဝိပရိနာမတ္တအနေ၎င်းဟုတ်လားမှန်ပါတယ်ဆရာအဲ့ဒါဝိပရိနာမတ္တနဲ့ပြန်ကြည့်တော့မင်းတို့ရဲ့ဒုက္ခသစ္စာခေါ်ထားတဲ့ခန္ဓာကောင်ကြီးကအသက်ဘယ်လောက်များရှိခဏငယ်3ချက်ပဲရှိရတယ်။ခဏငယ်3ချက်ဆိုတော့ဘလူလူတော့ဥပတိရင်ပါဆရာ။ဥပတိရင်ဥပကစဖြစ်သင်ကြပြက်တယ်လားမှန်ပါတယ်ဆရာအေးဒါသုံးရင်ခဏငယ်ထုတ်ွယ်ကင်းပြောက်ဖောက်ပြန်တတ်တယ်ဥပကစဖြစ်ပင်ကြပြက်ဥပကစဖြစ်ပင်ကြပြက်ဥပတိပင်နဲ့အရှင်ကြီးကသွားနေလိုက်တာရက်တည်တဲ့အချိန်ကာလရှားမြောက်ရက်တည်ကြမရှိကြည့်နေရိပ်နေနော်မှန်ပါတယ်ဆရာအဟောင်းပြောအသေးရောက်ဒါနတိတော်တော်ဝိယဒီပဇာလာဝိယစီလီအလျံလေးများစစ်လစ်
ဒီသောတော်ကြီးကမြေရင်ကဲအမြဲတည်းတတိနဲ့စီးဆင်းပြီးနေဒါရဲ့မျက်စိရတော့တန်တိဖြစ်စဉ်ကြီးမြင်နေတော့ဒီအမြဲတည်းရှိနေတဲ့မှတ်တယ်အမှန်မဟုတ်ပါဘူးတဲ့စိတ်နဲ့နောက်ရအရှင်အလားအဖြစ်ဆက်ဆံနေတဲ့သဘောလေးနော်မှန်ပါတယ်ဆရာပထမကြီးကကြောက်သွားပြီစီးသွားပြီစီးဆင်းသွားပြီအခုမြင်ဆဲဆိုတဲ့ရေဒီနောက်အသိရောက်လာတဲ့ရေဟုတ်လားမှန်ပါတယ်ဆရာဒီပဇာနာဝိယစီလီလျံလေးကြည့်ဘုရားနဲ့လေးထွန်သေးတာစီးပြီးကြည့်ပြီးကြပြီတဲ့ဒီကောင်းနေတော့ပြီးကြည့်နေရင်ဥပ္ပလုံထေဒီမတို့တော့လေးမဲ့လေးဖို့တက်သွားတာပေါ့ကွာနော်မှန်ပါတယ်ဆရာဘယ်တော့အားဟောဆရာကောင်းတေသောကတိုင်းခေါ်ပြီးလေးကြည့်နေပါဒီမီလေးထွန်တာတော့ပြီးတော့ကလေးကတစ်အဲဒီမီးတော့ကလေးဆိုတဲ့တဘာဝကမင်းတို့မြင်နေတာမီးတော့ကလေးကဝိတ္တိပစ္စည်းလေးတစ်ခုလေးဖြစ်နေနော်မှန်ပါတယ်ဆရာဘယ်ဟုတ်အခြေခံကစီနဲ့လောင်စားနဲ့တွေ့ပြီးတော့တေသောလွန်ကဲခြင်းကြောင့်တေသောကလပ်မုံကလပ်မွားလေးအစစ်နဲ့တက်နေကြနော်မှန်ပါတယ်ဆရာဒီတေသောကလပ်မုံကလပ်မွားလေးတွေဘယ်ရောက်ကြလဲဆိုတော့ဖျောင်းနေပြီဆိုလို့ချင်းပြီးတော့ကလေးလက်နဲ့တလောက်ရှိဟုတ်လားမှန်ပါတယ်ဆရာမင်းညွန်ပြားလေးရောက်တဲ့အခါကျ၎င်းတေသောကလပ်မုံကလပ်မွားလေးတွေပျောက်ကြောင်သွားဘူးလားပျောက်ကြပါအေးပျောက်ကြပါဒီမှလည်းချုပ်ကြနော်မှန်ပါတယ်ဆရာဒီမှာအတိကအဟောင်းလေးတွေကချုပ်သွားနောက်ကအတိကလေးတွေလိုက်ရလားကလမုံကလမွားလေးတေသောကလမုံကလမွားလေးတွေဆက်နေဒါလေးတွေဆက်ပြီးနေတော့ပြီးတော့ပြီးလျံကတစ်ဆက်တည်းကြီးဖြစ်ဒီပသာလာဝိယဒီလိုမနေဘူးလားမှန်ပါတယ်ဆရာဟေးတေသောကလမုံကလမွားလေးတွေတစ်ခုနဲ့တစ်ခုဆက်ပြီးတော့အမြဲတည်းဖြစ်ပြနေတဲ့စီမီလျံလိုပဲလို့မင်းတို့ရဲ့ခန္ဓာရှင်ကြီးပြန်ပြီးကြည့်တော့ပရိသေရဲ့ဥပခဏကစလှစ်နေအဟောင်းပြောင်းအသေးရောက်အဟောင်းပြောင်းအသေးရောက်အဟောင်းပြောင်းအသေးရောက်အဲ့လိုတန်တိဖြစ်စီရတစ်ဆယ်တည်းကြီးမြင်လာတော့ဘသူတော့ဖြင့်အသက်ဘယ်နည်းကြီးသွားပြီဒီကလာအပိုင်းစားတွေနဲ့တက်ပြီးတော့ခေါ်ကြနော်မှန်ပါတယ်ဆရာဘလူတော့ဖြင့်အသက်ရှိလိုက်တာခု80ကျော်90ကျွန်းရောက်ပြီပေါ့ဘလူတော့ဖြင့်100တောင်ကျော်ပေါ့တဲ့အလေးပိုင်းကြတယ်လူပြောနေလားပြောနေပါတယ်ဗျာဒါပြီးတဲ့ခုနပြောတဲ့ရုပ်မုံရုံမကလမုံကလမခန္ဓာ၅ချက်ကလေးတွေဆက်ပြီးတော့အဟောင်းပြောင်းအပြည့်ရောက်ဆိုတဲ့အနေအချင်းအထောက်မှာပြုတ်ကြတော့တန်တိဖြစ်စီရဲ့တစ်ဆက်တည်းမြင်းနေလို့ဒီညတရားပဲ90ပဲ80ပဲအသက်ရှိတယ်လို့စိပ္ပရိစီတာပိုင်းကြပြီးသမုံနေတာအမှန်တော့ခန္ဓာ၅ချက်အသက်ပေးချပြည့်ပြီးတော့ဘယ်လောက်ခန္ဓာငယ်3ချက်ပဲဟောခန္ဓာငယ်3ချက်ရှိနော်မှန်ပါတယ်ဆရာဥပတိလေဆိုပြည့်သွားပေါ့ဥပတိလေးဆိုပြည့်သွားပေါ့ပြည့်ပြီးရရက်နေတာပေါ့နော်အသိကြီးဆက်ကဖြစ်တယ်နော်မှန်ပါတယ်ဆရာဒါဥပတိမီသီဝေတီကဘယ်နဲ့ပြည့်ပြုံးဥပကစဖြစ်ပြင်ကြပြည့်ဆိုတော့သီကာရာလေးရကြည့်လိုက်ရင်သီကာရာလေးရဘိုးချက်ကလေးပေါ့ကွာနော်မှန်ပါတယ်ဆရာဒါလေးမြင်ရတီးသေးလေးဒါလေးနှစ်ကနေမြင်းနေရဒါဥပတိမိသီဝေဒီကဘယ်နဲ့ကြပြုတ်တော့ရခဏငယ်ချုပ်ွယ်ကျင်းပြောက်ထောက်ပြန်တတ်သောဝိပရိနာမတအနေ၎င်းဟာမှန်ပါတယ်ဆရာဥပတိမိသီဝေဒီကဘယ်နဲ့ကြပြုတ်တော့ရခဏငယ်ချုပ်ွယ်ကျင်းပြောက်ထောက်ပြန်တတ်သောဝိပရိနာမတအနေ၎င်းဥပတိမိသီဝေဒီကဘယ်နဲ့ကြပြုံးမောင်းရင်ခဏငယ်ထုတ်ွယ်ကင်းပြောက်ထောက်ပြန်တတ်သောဝိပရိနာမတအနေ၎င်းဥပတိမိသီဝေဒီကဘယ်နဲ့ကြပြုံးမောင်းရင်ခဏငယ်ထုတ်ွယ်ကင်းပြောက်ထောက်ပြန်တတ်သောဝိပရိနာမတအနေ၎င်းဟုတ်ပြီမှန်ပြီလားဒုက္ခသစ္စာဘယ်နဲ့ကွာ၄ချက်ပါဗျာ၄ချက်အနေ၄ချက်တွေ့ဒါသူသတိ၄ခုပေါ့ကွာနော်မှန်ပါတယ်ဆရာဒုက္ခသစ္စာမှန်ဒီလိုပဲဖြစ်နေတယ်တဲ့၄ခုလေးကစမ်းသွားနေဟုတ်လားမှန်ပါတယ်ဆရာပထမဘာပါလိဒီနေ့ကအနဲ့ပါဆရာဘာမှလို့ပြောတော့နှိမ့်ဆက်တာပါလေဩနှိမ့်ဆက်တာဒုတိယကြတော့သနပတ္တအနဲ့ပါဟာသင်္ကတ္တအနဲ့ပါဆရာဩသင်္ကတ္တနဲ့ဗမာလေးပြောတော့ပြည့်ပြည့်စေတတ်ပါလေအေးပြည့်ပြည့်တတ်တယ်တဲ့နော်မှန်ပါတယ်ဆရာတတိယနဲ့သန္တပတ္တအနဲ့ပါဆရာသန္တပတ္တအနဲ့
ဗမာလူပြောတော့ ပူလောင်စေတတ်ပါလေ ဩပူလောင်စေတတ်သရုပ်ဓာတ်နဲ့ ဝိပရိနာမဒအနဲ့ပါ အေးဟုတ်ဗမာလူပြောတော့ ဖောက်ပြန်တတ်ပါလေ ဖောက်ပြန်တတ်တယ်တဲ့ဟုတ်လား မှန်ပါတယ်ဆရာ အဲ့ဒါဒုက္ခသစ္စာမှာဒီ၄ချက်ဒုက္ခသစ္စာကြီးပေါ်လာတဲ့အချိန်ကစပြီးတော့ဒီ၄ချက်အမြဲတည်းဖြစ်ပြတယ်ဟုတ်ကဲ့လား မှန်ပါတယ်ဆရာ အေးအမြဲတည်းဖြစ်နေတယ်တဲ့သူကတည်းသူကျွန်တော်ပဲဖြစ်နေတာပဲဒီ၄မျိုးလေးကပေါ်ဟုတ်လား မှန်ပါတယ်ဆရာ ဒါတို့ရသော်လည်းကိုရောမြတ်ကကျွေးဉာဏ်တော်မြင်လို့စိတ်သားချင်းပြီးတော့ဒုက္ခသစ္စာဆိုတဲ့တရားဟာဒီလို၄မျိုးလေးစားဖြင့်သံဃာရဲ့ဆန်းသွားနေရတယ်တဲ့သူဖြစ်လာရင်ဒီ၄ပါးဒီလိုဖြစ်နှိမ့်ဆက်တယ်တဲ့ပြုပြင်းတယ်တဲ့ပူလောင်တယ်တဲ့ဖောက်ပြန်တယ်ဟောသူတတ်တယ်နော် မှန်ပါတယ်ဆရာ နှိမ့်ဆက်တယ်ပြုပြင်းတယ်ပူလောင်တယ်ဖောက်ပြန်တယ်ဟုတ်လား မှန်ပါတယ်ဆရာ နှိမ့်ဆက်တယ်ပြုပြင်းတယ်ပူလောင်တယ်ဖောက်ပြန်တယ်ဟုတ်ကဲ့လား မှန်ပါတယ်ဆရာ အဲ့ဒါဒုက္ခသစ္စာသဘောကဒီလိုပဲဒီလိုဖြစ်ကြောက်ကြအောင်ကောင်းလား ကောင်းပါတယ်ဆရာ ကောင်းတယ်တကွရှာရရဲ့လား မရပါဘူးဆရာ သူ့ဖြစ်နေတဲ့သဘောအတိတ်တွေလည်းပတ်ကြားဖို့ကြည့်တော့တခုမှအားထားကြံပြီတခုမှလည်းအားကိုးကြံပြီအမှန်ကြောက်ကြကောင်းတဲ့တရားကြီးတဲ့နော် မှန်ပါတယ်ဆရာ တောင်မြတ်စွာဘုရားကိုရောမြတ်ကဒီဘုံမကဝတ္တန်ဒုက္ခတဏှာသမှုရောဘဝီဟုတ်ကဲ့လား မှန်ပါတယ်ဆရာ ဘုံတော်မှာဖြစ်နေတဲ့ဝိတုက္ခခေါ်ထားတဲ့ဒုက္ခကောင်းကြီးကဘလူအကြောင်းရင်းလဲဆိုတော့တဏှာပါတဏှာသမှုရနော် မှန်ပါတယ်ဆရာ တဏှာသမှုရဟုတ်ကဲ့လား မှန်ပါတယ်ဆရာ သူလုပ်ပေးတာတဲ့သူလုပ်ပေးလို့ရှိရင်ဒီဒုက္ခခေါ်ထားတဲ့ခန္ဓာကောင်းကြီးတော့ဖြစ်ပါဘူးတဲ့သူအမြဲတည်းဆက်ကလှုပ်ပေးနေလို့ဖြစ်နေတာတဲ့ဒါမဟုတ်လား မှန်ပါတယ်ဆရာ ဒါကြောင့်၎င်းအကျိုးသစ္စာတည်းသောခန္ဓာ၅ပါးဒုက္ခတရားကြီးကိုဒုက္ခမှသိအောင်လုပ်ကြပါလေပရိညာတ္တပသစ္စာပြန်ခေါ်ကြတော့ဘူး၎င်းတော့ဒုတိယသမုဒိယသစ္စာသမုဒိယသစ္စာလည်းဒီလိုပဲတဲ့သူ့လည်းတတ္တိတူ၄ခုရှိတယ်ဟုတ်လား မှန်ပါတယ်ဆရာ ဘုရားကိုယ်တော်မြတ်ကအဲ့ဒီသမုဒိယသစ္စာလုပ်ပြီးလို့ဒုက္ခဖြစ်တာတဲ့ဒါအောင်ဒုက္ခဖြစ်ခြင်းအကြောင်းရင်းရှာတော့သမုဒိယတဏှာလာတွေ့တဏှာသမုဒိယပြောဒီသမုဒိယသစ္စာခေါ်ထားတာဘာလို့ဒီကိုကောက်လဲဆိုတော့တဏှာတဏှာကိုခေါ်တယ်တဏှာဒီကိုကောက်တော့ဘလူရလောဘရလောဘဆိုတာဘာလို့လိုချင်တာရနော် မှန်ပါတယ်ဆရာ ဘာလိုချင်တဲ့တဏှာလဲဆိုတော့ဘဝအသစ်တွေဖြစ်ခြင်းနဲ့ဘဝလိုချင်တယ်ဆိုတော့ဘဝတဏှာခေါ်ဟုတ်လား မှန်ပါတယ်ဆရာ အဲ့ဒါလေးလည်းကိုယ်ကြမှတ်ထားကြကာမရဏဘဝရဏဝိဘဝရဏရှိတဲ့နေ့ကကာမရဏဆိုတာငါးပြအောင်ကာမဂုဏ်နှစ်သက်မှုဘဝတဏှာဆိုတာသတ္တရဒိဋ္ဌိဝိဘဝတဏှာဆိုတာဥစ္စရဒိဋ္ဌိနော် မှန်ပါတယ်ဆရာ အဲ့ဒီဘဝတဏှာကြတော့ကံတိုင်းကိုယုံကြည်ကြတဲ့တို့ဗုဒ္ဓဘာသာဗမာလူမျိုးကြီးအများကြီးစွဲမြဲနေတဲ့သတ္တရဒိဋ္ဌိခေါ်တယ်နော် မှန်ပါတယ်ဆရာ သတ္တရဒိဋ္ဌိနဲ့ဥစ္စရဒိဋ္ဌိဒီအစွန်းနှစ်ပါးကလွတ်အောင်မသွားတိုင်းဘယ်တော့မှသံဃာမထွက်ဘူးဆိုတာမှတ်ဒါရတဲ့တို့ဗုဒ္ဓဘာသာဗမာလူမျိုးတွေကကံတိုင်းရဲ့ကျိုးယုံကြည်ရတယ်ဒါနပိလာနမထပြီးတော့ကုသိုလ်ကောင်းမှုတွေလုပ်ရရင်ပဲတော်တော့ကိုမျက်နှာပန်းလှတာနဲ့မိမိကိုမိမိအထက်တန်းကျတယ်လို့သူတို့ထင်တယ်တွေးကြည့်နော် မှန်ပါတယ်ဆရာ ဘုရားကိုယ်တော်မြတ်ဘယ်ဟုတ်သတ္တရအစွန်းဥစ္စရအစွန်းဒီအစွန်းနှစ်ပါးတဘာဘာညှိနေလို့ရှိရင်သံဃာဝတ္တမလွတ်ကင်းခေါ်တာတော့ကံကံရဲ့ကျိုးယုံကြည်ကြတဲ့တို့ဗုဒ္ဓဘာသာဗမာလူမျိုးတွေသတ္တရစွန်းနဲ့လွတ်ကြလား မလွတ်ကြဘူးဆရာ ဘယ်လွတ်မလဲကွာဒါကြောင့်လည်းဘဝကြီးမှပြီးတော့လူကြတန်းကြသူ့ကိုကောင်းမှုတွေကြိုးစားအထုတ်အလုပ်လုပ်ကြလုပ်လား လုပ်ပါရဲ့ ဒီဒါသတ္တရအစွန်းခေါ်ဒါသတ္တရစွန်းနဲ့ဥစ္စရစွန်းကသတ္တရဝါရကြတော့ဘဝတဏှာခေါ်တယ်ဥစ္စရဝါရကြတော့ဝိဘဝတဏှာခေါ်တယ်နော် မှန်ပါတယ်ဆရာ ငါရအောင်ကာမဂုဏ်လိုချင်နှစ်သက်တာကြတော့ကာမတဏှာခေါ်တယ်ဒီဒုက္ခသစ္စာခေါ်ထားတဲ့ခန္ဓာ၅ပါးတည်းဆိုဒုက္ခကောင်းကြီးဖြစ်အောင်လုပ်ပေးတာဘယ်လိုလဲဆိုတော့လက်သေးချတော့တဏှာသုံးမျိုးထဲမှာဘဝတဏှာပါဟုတ်ကဲ့လား မှန်ပါတယ်ဆရာ အဲ့ဒါပြန်ရိတ်ကမ်းပြောင်းကြည့်ကြအဲ့ဒီသဘောလေးပြတ်သားသွားလို့ရှိရင်အာရလူကြီးသံဃာဖွဲ့ရလမ်းစာလေးတော့ရပါနော် မှန်ပါတယ်ဆရာ ဟုတ်ကဲ့ မှန်ပါတယ်ဆရာ ဒါလေးဒီစားပြီးပေါ့နော် မှန်ပါတယ်ဆရာ ဟောလက်စော်ကတို့ဘဝတဏှာတန်းလန်းနဲ့ဘဝတဏှာတန်းလန်းနဲ့ကျိုးမအားထုတ်အလုပ်လုပ်တဲ့ကုသိုလ်တွေမှန်ကြခန္ဓာအသစ်တွေဖြစ်ဖို့လို့ရည်ရွယ်ချက်တဲ့အတူတူပါပဲလား
ဘဝအတိတ်တွေဖြစ်ဖို့ကြိုးစားအားထုတ်အလုပ်လုပ်တယ်တန်ခါရမနေမောနေမောအောင်ကိုနှိမ့်ဆက်ဖြစ်ရှိနေတဲ့နေမောအောင်ကြိုးစားအားထုတ်အလုပ်လုပ်နေတယ်ဘဝတဏှာကိုကွာနော်မှန်ပါရဲ့ဆရာဒီတော့အဲ့ဒီနေရာတဏှာသုံးပါးရဲ့ဒီချပြတ်အောင်မှတ်ထားဒါကြောင့်ဒုက္ခသစ္စာပေါ်တဲ့ခန္ဓာ၅ပါးပြီးတော့ဒုက္ခကောင်းကြီးဖြစ်အောင်လုပ်ပေးတဲ့တဏှာပြီးဘဝတဏှာကိုခေါ်၏တိုက်ရိုက်ပါဠိတော်တိုက်ရိုက်အဝိဇ္ဇာဝဘဝတဏှာဝပဋိစ္စသမုပ္ပါယဝိမူလနှစ်ပါးပြတော်မူတဲ့နေရာမှာရိုးရိုးကာမတဏှာလို့ဒီလိုမဟောပါဘူးပြီးချပြီးတော့ထုတ်ပေါ်ပေါ်သွားတဲ့အဝိဇ္ဇာဝဘဝတဏှာဝနော်မှန်ပါရဲ့ဆရာဘဂဝါဤဝိတ္တကတကတင်တော်ဒွေးဓမေစီတံကတ်တော်အဝိဇ္ဇာဝဘဝတဏှာဝလို့တိုက်ရဲ့ဘဝတဏှာလက်ညှိုးညွှန်တော်မူတဲ့ကိုရောမြတ်စိတ္တရှင်ကြီးတို့ဘဝတဏှာပဲဘဝတဏှာနဲ့အဝိဇ္ဇာပဲတန္တရာကြီးဆက်ကလေအောင်လုပ်ပြီးနေသူတို့ပဲဟုတ်လားမှန်ပါရဲ့ဆရာဝိညာဉ်နှစ်ပါးလဲခေါ်မူလနှစ်ပါးလဲခေါ်ဒါကြောင့်ဘဝတဏှာကြက်ကြီးဖြူဖြူအဲ့ဒါကြောင့်ဒီဒုက္ခသစ္စာခေါ်တဲ့ခန္ဓာကောင်းကြီးဖြစ်အောင်လုပ်ပြီးတဲ့ဘဝတဏှာခေါ်ထားတော့သမုဒိယသစ္စာကြည့်ကြတော့လေလေးမျိုးလေးစားပေါ်လာပြန်ပြီသူကတတ်ပြီနော်မှန်ပါရဲ့ဆရာလေးမျိုးလေးစားဘလူလဲတဲ့ရေမြုပ်ရေပွဲခဏတက်ပြီတသက်လျာတဘွားစာဟုခန္ဓာဥပဖြစ်ပေါ်လတ်သည်လူနာရိပ်ရိပ်စည်းစိမ်ပုံနှံအခန်းခန်းကိုသံသာထေသာအမြင်မှား၍လူလာအထုတတ်သောအာယုဏတအနေ၎င်းအာနိတံပသမုဒိယတံကိုနော်မှန်ပါရဲ့ဆရာအာရအာယုဏတနိယနိဒနတသာရပါရဂတပပလိဘောတတကျုပ်ရေပွဲခဏတက်သည်တသက်လျာတဘွားစာဟုခန္ဓာဥပဖြစ်ပေါ်လတ်သည်လူနာရိပ်ရိပ်စည်းစိမ်ပုံနှံအခန်းခန်းကိုသံသာထင်ရှားအမြင်မှား၍လူလာအထုတတ်သောအာယုဏတအနေ၎င်းတော်ပြယောဇနာတာတဲကောင်းလို့ကျင်းကျုပ်ကျုပ်နဲ့အကုန်ပါလို့နော်မှန်ပါရဲ့ဆရာအကျွဲကြံစုတာတက္ကရာဘုံအတိုင်းယောဇနာတာရေပြုတ်ရေပွဲခဏတက်သည်တသက်လျာတဘွားစာဟုခန္ဓာဥပဖြစ်ပေါ်လတ်သည်လူနာရိပ်ရိပ်စည်းစိမ်ပုံနှံအခန်းခန်းကိုသံသာထင်ရှားအမြင်မှား၍လူလာအထုတတ်သောအာယုဏတအနေ၎င်းဘယ်နှကောက်ဒီဘာဒီအဲ့ရပြောနေဟမ်ရေပြုတ်ရေပွဲခဏတက်သည်တသက်လျာတဘွားစာဟုခန္ဓာဥပဖြစ်ပေါ်လတ်သည်လူနာရိပ်ရိပ်စည်းစိမ်ပုံနှံအခန်းခန်းကိုသံသာထေသာအမြင်မှား၍လူလာအထုတတ်သောအာယုဏတအန္တ၎င်းမှန်ပြီမှန်ပါရဲ့တဲကောင်းဘူးကတူတူတုတ်တုနဲ့အတိတ်ပဲအကုန်လုံးပိန်ကြုံအတွန်းဝင်သွားအဘောကလည်းတဲပါရေရုပ်ရေဝဲခဏတည်းဒီတရက်လျာတဘွားစာဟုဆိုတော့သိကြကြီးလားခန္ဓာဥပဖြစ်ပေါ်လာပြီးဘယ်လိုလိုရဲ့ခန္ဓာ၅ပါးပြုံးလဲဥပခန္ဓာလာဖြစ်လိုက်ဘယ်ကြပြောင်းသွားဘူးလားပြတ်သွားပါရဲ့ဆရာခဏရလုံးရသက်ရှိပေါ့နော်မှန်ပါရဲ့ဆရာရေရုပ်ရေပွဲအကြည့်မခံအကြည့်မခံအတိုင်းမခံဆိုတဲ့မိုးများရွာကြတော့မိုးပေါက်ကလေးတွေအောက်ကရေပေါက်ကလေးထားတာပုံဘူးလားပွက်ပါရဲ့ဆရာအပွက်ကလေးတွေအပြတ်မမြောင်ဘူးလားကွယ်ညမရဲ့ဆရာအကြည့်ခံရလားမခံပါဘူးဆရာအကျွေးကြောင်းခံရမခံပါဘူးဆရာအကြည့်ခံရလားမခံပါဘူးဆရာရေပွက်ကလေးတွေရှင်းနေပြန်တက်ကြတယ်ကွယ်နော်မှန်ပါရဲ့ဆရာအဲ့ဒါရေရုပ်ရေပွဲခ
ခဏတက်ပြီးတစ်သက်လျာတဘွားစာခန္ဓာဥပဖြစ်ပေါ်လက်ပြီးလာပြီးပတ္တလောကကြီးပေးချကြည့်ဒါလူဒါနဒါပြမလူကြီးကလည်းအသက်တရားနတ်ကြီးကလည်းထောင်သောနော်မှန်ပါရဲ့ဆရာဇမာကြီးကလည်းမာကပ်ပေါင်း900ဖြစ်နေတာအသက်အပိုင်းခြားနေရှည်အမှန်ရှည်လျားအဲ့လိုရှည်လျားနေတဲ့ဘဝတွေဟာရင်းနဲ့ရှည်လျားတယ်လို့သစ်ပြိစီတာအပိုင်းခြားတယ်ခေါ်သမုတ်အလုံးလုံးနေပြီတဲ့လူရောနာရောပြမရောတတ္တဝအနန္တမှန်တယ်ပြတန်းလေးတွေ့ကြည့်တော့ဘယ်လောက်ခံတော့ခဏငယ်30ပဲခါပါခဏငယ်30ခဏငယ်လက်တန်းလေးတွေ့ကြည့်တော့ဘယ်လောက်ခံတော့ခဏငယ်30ပဲခါပါခဏငယ်30ဆိုတော့ရေဖို့နဲ့တွေ့ကြည့်ရင်ဘယ်သူကအပြစ်မြန်လုံးကွာခဏငယ်30ကအပြစ်မရပါဘူးဒါပြီးတဲ့နှိုင်းကြဥပမာမရှိတာရေဖို့ခင်းတိုင်းနော်မှန်ပါတယ်ဆရာရေဖို့ကလေးစီးစိမ်ရိပ်ရင်ကြီးတွေအဲ့ဒါကြီးတွေဘယ်နဲ့ထင်လဲဆိုတော့ချမ်းသာထင်စားအမြင်မှားကြီးချမ်းသာလုံးတင်မလားထင်ပါတယ်ဆရာထင်တယ်ချမ်းသာတွေထင်တယ်လူချမ်းသာနတ်ချမ်းသာပြမချမ်းသာဟုတ်လားမှန်ပါတယ်ဆရာလူချမ်းသာနတ်ချမ်းသာပြမချမ်းသာအဲ့ဒါတွေတကယ်ချမ်းသာအစစ်ကြီးတွေလည်းအထင်မှားလို့အမြင်မှားလို့အနေတဲ့သမုဒိယပစ္စယနံပါတ်1အနေဟာအာထုတ်တဲ့အနဲ့အာယုနှတ်တာဘာတွေအာထုတ်တယ်လဲလူစည်းစိမ်နတ်စည်းစိမ်ဓမ္မစည်းစိမ်ရကြောင်းအနေအချင်းအာထုတ်အလုပ်လုပ်တယ်လူစည်းစိမ်နတ်စည်းစိမ်ဓမ္မစည်းစိမ်ကိုတကယ်စည်းစိမ်ရိပ်ရင်ကြီးတွေချမ်းသာဒုက္ခလို့အထင်မှအမြင်မှအနေအချင်းလိုချင်လို့အာထုတ်တယ်ဆိုတော့ဘာတွေလုပ်နေတယ်လဲပြီးတော့လူကောင်းနတ်ကောင်းဖြစ်ခြင်းတော့ဒါနသီလကျူးစာအာထုတ်တယ်ဓမ္မကောင်းဖြစ်ခြင်းတော့လေဒါနမထတရားအာထုတ်တယ်ဒီတော့ဒါနဲ့လူနဲ့ဓမ္မသတ္တဝါ၃ခုအထုခံစားတော့အကျိုးလိုလားလို့အာထုတ်တာပြန်ပြီးပေါင်းလိုက်တော့ဒါနသီလနမထဆိုတဲ့ကုသိုလ်တရားကျူးစာအာထုတ်ကြတယ်ဒီလိုမဟုတ်လားမှန်ပါတယ်ဆရာဒါရင်လည်းအဲ့ဒီဟာတွေကဘာဖြစ်လို့ဒီလိုအာထုတ်နေလဲလို့ပြီးတော့အထင်မှားနေလို့တဲ့လူနဲ့ရိပ်ရဲ့စည်းစိမ်ချမ်းသာအမြင်မှားအထင်အားဖြင့်အာထုတ်တတ်တဲ့သဘောတတ်ဒီလေးတွေကဘယ်နဲ့ဖြစ်နေလဲဆိုတော့ရလေဦးမယ်လူကောင်းဖြစ်လေဦးမယ်နတ်ကောင်းဖြစ်လေဦးမယ်ဓမ္မကောင်းဖြစ်လေဦးမယ်နော်မှန်ပါတယ်ဆရာအဲဒီစီစီလေးရင်မှုတော့ဒါတွေအထူးလိုလားတဲ့အနေအချင်းအာထုတ်တဲ့အာယုဏတ္တဒါတွေအာထုတ်တော့ဘာဖြစ်ဆိုတော့အဲ့ဒီကုသိုလ်ကောင်းမှုတွေဟာနောက်တော့ဘဝအသစ်အသစ်မှာပဋိသေဖြစ်စေတတ်တဲ့သဘောတွေရှိတယ်ရှိဘူးလားရှိရတယ်ဆရာတောင်တို့ညာ7ပါးပြခြင်းခါတော့အာယုဝနကဏ္ဏဝဆိုတဲ့နေရာမှာအာယုဝနတန္တိအာယုဝနန္တိအာတိပฏิသန္တိဟေတုဘူတံကာမံအာယုဝနဆိုတော့တခြားမဟုတ်ပါဘူးအာတိနောခါ၌ပฏิသန္တိဟေတုဘူနာပဋိသေကိုဖြစ်စေတတ်သောကာမံကုသကအကုသကနှစ်ပါးနော်မှန်ပါတယ်ဆရာဒါနဲ့ဒီသမုဒိယပစ္စယကြတော့ကုသကလည်းကောက်ဘာလို့သမုဒိယပစ္စယကောက်ကြည့်တော့သုဂတိဘဝလာကြမှာတဏှာဥစည်းတွေခေါ်နော်မှန်ပါတယ်ဆရာဒုက္ခတိဘဝလာကြောင့်ကြတော့ဝိဇ္ဇာဥစည်းတဲ့တို့ပဋိစ္ဆေသမုပ္ပါပုပ္ပန္နဆေပရန္တဆေလို့20ပြထားတဲ့အ ਨੇ ကတဏှာဥစည်းတာကသုဂတိဘဝလာကြောင့်ကုသိုလ်ကာမဝတ္တတရားအာထုတ်တဲ့အချိန်အခါတဲ့နော်မှန်ပါတယ်ဆရာဒုက္ခတိဘဝငရဲတိစ္ဆာတိတ်တာအတူတကယ်ဆိုတော့အပယ်လေးကလာကြောင့်အာထုတ်တော့အဝိဇ္ဇာဥစည်းတယ်ဒါပဋိစ္ဆေသမုပ္ပါမှာနှစ်ပိုင်းခွဲလို့ပုပ္ပန္နရှေ့ပိုင်းပြီးအဝိဇ္ဇာဥစည်းပရန္တနောက်ပိုင်းပြီးတဏှာဥစည်းတဏှာဥစည်းသောပုဂ္ဂိုလ်များသည်သုဂတိဘဝသို့လာကြောင့်ကံကိုအာထုတ်ကုသကမဟုတ်လားကုသကမှာဆရာဒါကြောင့်အာယုဝနန္တိအာတိပฏิသန္တိဟေတုဘူတကာမတခါဆရာပွင့်အာယုဝနန္တိအာထုတ်ခြင်းဖူဒီက
Ade Badidani Sedu Buddha, Ade Naukane Badidani Sedu Buddha, Padre, a little Pisi Dago, a Jonkid of Kama, Kandi, Surakudukaya, Tanavila Namata, Mamira, Taya Ginyama, Arunata Namadis, and Nedia. Ye, cannot deadly. The Vetlaya, the Boazau, Kanda Uba, Pipo Ladi, Luna Yeye, Caesar Bona, Akangango, Changa Tenza, Anyemaye, Lula Atudado, Ayunada Nelaga, Ye, cannot deadly. The Vetlaya, the Boazau, Kanda Uba, Pipo Ladi, Luna Yeye, Caesar Bona, Akangango, Changa Tenza, Anyemaye, Lula Atudado, Ayunada Nelaga, Ye, cannot deadly. The Vetlaya, the Boazau, Kanda Uba, Pipo Ladi, Luna Yeye, Caesar Bona, Akangango, Changa Tenza, Anyemaye, Lula Atudado, Ayunada Nelaga. Tamiania and Aleve, Vene and the Agentia, the Muria Desire and the Legia. Ani Tamba Ara Ayunata Nia Nidanata Langa Lenga Pingadada Langa Landa Bata Ani Tamba P then sound with Ani Tamba Hala Mama Reza Langa Playogata The Buddha is a Patamado, Ayunada, and Edivega. Ye boy cannot get it. The Vedaya, the Boazau, Kana Uba, Pipo Ladi, Luna Yeye, Caesar Bona, Akangango, Chanda Tenza, Anyemaye, Lula Atudado. Ayunata Nelaga. Hola, Mama Reza. The Muria Desama, Lene Tuelaro. I Lene Deja. Litalu in the Poo County, Primatale, the Lene Garo. Rodunga Lugari, Buddhism, Mamma Mia, Dida, Guania, no? Mama Reza. Dida Logiara. You know, number this with Ayunata and the Muria Desa. Doka Visa Tisi Dato a Joan Deyal. Now the Muria Visa, a John Visa Koi, Doka Visa, a Judisa Koi, Doka Visa, the good dear Kopiano, Kanangava Yai, Eric Kanangava, a Judia, Longago, a Deboaga. The Muria Visa, a John Canlu, Diva La Vido, Kanagan La Chia. The Muria and the Avian Coro, Lula Pit, the Nala Pit, the Jamala Pit, the Quiwe, Jack, Nadris and Pit. Somo Mari Ladwari Lati the Blue one, Mama Reza. Parama and in a zero Kanangama Lati. Hogala. Mama Reza. The Kanangama Pisu Bambuama, Padre Kana Ubaga Savio, Kanangama Lati Lido. The Kanangama, a Judia Sipe. Eri Kanangama Gigan or a Kanangama Dukala Dukala, or Kanangama Guga Duka and Duka Gay. Hogala. Mama Reza. Down Duka, a six Yalusi, Kanangama Tea. Kanangama Duka City. The Muri Desania and Cobion is a Duka Sita Mogu. Badu Singere, Bewa Singere, Badu Bemane, Bewa Bemane, Badu Matana, Bewa Matana. Taiga, the Muri Desania and Jore Duka. Parama in a Duka Jalusi and Kanangava. Hogala. Mama Reza. Down Dukandi Kanabis and Dukandi. Duka, a seafood, Kanabis, Kanangama bounty. Kanangama Bonga, Duka Sibe, that Duka Pegu Diega. Taya, the one brave Uba Kanagaza, Kananga Lavido Kijaro,
Amangaro Kana Goni, Darube, Lulu, the Mo, Nalu, the Mo, Jimalu, the Mo, Quay, Jane, Juenua, Savi, Agent, the Moja, the Muri Desani, Minamania de Chat. They shall see this Kajaro, you would not be nothing when you to the Kanangava. No, Mama, that took us today. Every Duka assist to the Kanagoni, a Jugami, a Judia, the Wibber Concord. The Jugon Kanagon to the Patoa Gomia, Bajan Fidel, a John Shadow, Nungo, a Digua. The Muria Blizzard on La City, Rulambola. My poor, the Muria Blizzard on La City. Every the Muria Blizzard, low below, the Ajudu, Kanagoni La City. The Muria Blizzard and Maloing, the Aju Kanagoma, Benina Fisiam. Hogela, Mama, Eraja, the Kanagoni Fion, low with it. A John Dea, Dew, the Muria Blizzard, Beluzandi Sidle. Taya, look that lady, the Kujan Tobia. The Muria Blizzardi, Dilu Daddy, Dilu the Vosi, Dilu David Yusi, Dilu Lugai. You are that, no? Mama, Taya, the Muria Blizzard, the Chayale, Malema. Dilu Smart, Dilu Livia, no level. Every the Muria Blizzard will touch and the Juza Atomizani. Parilu, the Muria Blizzard, a logo, Seka, Lugan, or level, took up this at if you marry. Sandra will do a Malukino book at the way they live, no? Mama, Sandra will do a get looking here, the get looking here. See the Muria Blizzard, they be at the other Nali rating us at the Muria Blizzard and the Yajing room. Look, I had the Muria Blizzard with a batch of armor. A mangaro, Poam, Malukin, Pawadi, Machikin, Kanadi, Machikin, Trumula. Mama, We go Madonna. Now the Muria Blizzard, we go to the Rakodo, Baya, Tanaya, they go to the Blue, Lujanawaza, Lolawaza. I do look some. Lova to the Yarela. Mama, the Lora Mamalujoro Baro, Lujanawaza, Bari Lujanaro, Powa, oh, Bola, no? Mama, Powa, a little kitchen, Powa, Lujan, Hogogela, Mama, let you have your zero. I could send the bishop and boy, Bobo, no? Mama, Bola, Bola, Ludia Madia Lulu, I think we have a Uze Kulum Lulu Suluboa. The Luwa Nabua, Jimabua, to the Lucy Nasi, Jima season, Nego, Atema and Yamane and the Argent. The great Chandler season, the 10 and below. Ivoire Belusian, Lubian Kitchen, Ivoire Belusian, Nabian Kitchen, Ivoire Belusian, Jamabian Kitchen, Aldano Demosin in Bogano. Mama, I look kitchen as well. Say, Sirinaria, Yedia, Miabio, Kudu Kambu Juda Atu, Lulugare. Hogogela. Mama, Baby Shasinaji, the Illumine Juzania, Tadi Gami. Kudu look at Lungavi, you will look less to Lucy. Benjapunia Niba Chana, you were the Suragaro, Luja Congo of Bargo, Sirina Matana, no? Mama, you were less Lucy, a cook on you can teach in the Tua. A cook on you can teach in the Lessi Guama, Mine Pane, Shunem, Yune, Tan and Mayane. Basically, thing on. China one, like one and the other, dead young Murigu, no? Mama, Area, Swiss Sound, that the Danos in the area, Ajijan, Dari Kindrel, Diva knew that Yambi Kitchen. They were Jim Lula. The two and Doroli and Ninja Bogojarole, Lu was one, Gia, Swaya, Shaya, Puya, Luma, Kaima, Saya, Flower, Teacher, and you knew Nangai, Kisari, at Young Lembudine, name Kongomania, Kongomania, Tukari, and Yara, Sika, Unity, Lugo, Luloga, Magomali, Napiera, Goma, the Natlan. Now, Mama, that is in a Nazi and Lugene. The Joel and Nasura never played the next killer and Luzana Shinira, among other Doja, Mui, Doja, Vene. Naletra Konamu, take soup with a Bungoga. The Mafia and Ray Kong of the Timago, Lanyan, who are not. Mama, I read Lucy and Nazi and Jimaki to the season Nego. The get Sanda, a Sigiri, and Yama, a Kemare and the Aji. Lugene, Sirenane, Atugare. No, Mama, you take a daba. Era Anya. You generate Judah at Lulu. Era Bale, that the Muria this I have bloody Babe.
number 1ကျွန်တော်လေဦးလား မှန်ပါတယ်ဆရာ ဒါရဟိုကအာယုဏတ္တအနေအာနိတံပအာယုဏတ္တအနေအာယုဏတ္တအနေရှိတယ်သမုဒယသစ္စာတိချက်ဘာလုတ္တတာတုံးဆိုတော့အာထုတ်တတ်တယ်ဘာအာထုတ်တုံးဘဝအသစ်မဖြစ်ဖြစ်အောင်ကြိုးစားအာထုတ်တယ်ဟုတ်ကဲ့လား မှန်ပါတယ်ဆရာ ဘဝအသစ်မဖြစ်ဖြစ်အောင်ကြိုးစားအာထုတ်နေတယ်တဲ့ဒါသုတ္တတိသမုဒယသစ္စာသတ္တိနော် မှန်ပါတယ်ဆရာ နော် မှန်ပါတယ်ဆရာ အဲ့ဒါအာယုဏတ္တနဲ့တော့အာယုဟနအာယုဟနန္တိအာတိပฏิတန္တိစေတုဘူတံကာမသက္ကရာဆရာဖွင့်ထားတယ်အာယုနန္တိအာယုဟနဟူဒီကအာတိပฏิတန္တိစေတုဘူတံအာတိနောင်ခါနဲ့ပฏิတန္တိစေတုဘူတံပဋိသေအသစ်ကိုဖြစ်စေတတ်သောကာမကုသိုလ်ကံဟုတ်ကလား မှန်ပါတယ်ဆရာ ဒီဘဝလေးလူဖြစ်ခြင်းနဲ့နတ်ဖြစ်ခြင်းနဲ့ရှင်မဖြစ်ခြင်းနဲ့တောင်းထားရဒီကုသိုလ်ကောင်းမှုဟာဒုတိယဘဝပဋိသေအကျိုးပေးဘူးလား သိပါပါဆရာ အဲ့ဒီပဋိသေအသစ်ကိုဖြစ်စေတတ်တဲ့ကုသိုလ်ကံဟာဒါအာယုဏပဲတဲ့ဒါကသမုဒယသစ္စာမှာအာယုဏတ္တအတက်ကနံပါတ် 1ကစပြနော် မှန်ပါတယ်ဆရာ သတ္တဝါများပညာအတ္တရှိမရှိလို့ရှိရင်အမှန်တရားကြောက်ရကောင်းတယ်တွေးတယ်ကြည့်ကြတွေးလည်းကြည့်ကြသတ္တန္တရာလုံးအបែကမရှိအောင်သန္တရာကျော်မျောပြီးလာကြကဲသူလည်းတယောက်မှမတွေးနော် မှန်ပါတယ်ဆရာ ညွန်ကြားသူလည်းတယောက်မှမတွေးတွေ့လား မတွေ့တော့ဘူးဆရာ ဟဲ့ဒီလိုလို့မတော်ဘူးပဲဒီလိုလို့မှတော်တယ်ဟဲ့နဲ့သန္တရာနေမွန်နေတဲ့ငါကဲတင်မဟဲ့တွေ့ရလား မတွေ့တော့ဘူးဆရာ မတွေ့လို့ခဏကြီးမျောတော့ပေါ့နော် ပြောတော့မှာ ဒီအမှန်တမ်းကြောက်ကြကောင်းတယ်လို့ဘယ်တော့လက်ဆက်တန်ဘယ်တော့မှမတော်ဘူးဒီတိုင်းကနေလို့ဒီတိုင်းသာပြေးကြရင်တမျိုးတဲ့မျိုးကြောင့်ဟုတ်ကလား မှန်ပါတယ်ဆရာ ဒါကြောင့်လူစီစိမ်ပဲရရနတ်စီမရရရဓမ္မစီစိမ်ပဲရရဘယ်စီစိမ်မှမဆန်းတော့ဘူးဆိုတာမှတ်တာနော် မှန်ပါတယ်ဆရာ ငါတခါပြောဦးတဲ့လန်လှန်ကျွန်းရဲ့ငွေလှန်ကျွန်းရဲ့ရွှေလှန်ကျွန်းရဲ့လှန်ကျွန်းသုံးအောင်ထိုးကြည့်လားတန်လှန်ကျွန်းနဲ့တယောက်ထိုးငွေလှန်ကျွန်းနဲ့တယောက်ထိုးရွှေလှန်ကျွန်းနဲ့တယောက်ထိုးနော် မှန်ပါတယ်ဆရာ တန်လှန်ကျွန်းနဲ့ထိုးလို့သေးတာပဲလား သိတာပါပဲဆရာ ငွေလှန်ကျွန်းနဲ့ထိုးတော့ရော သိတာပါပဲဆရာ ရွှေလှန်ကျွန်းနဲ့ထိုးတော့ရော သိတာပါပဲဆရာ ဒါတဲ့သူတို့ထိုးတဲ့လှန်လေးတွေကမူကွဲတဲ့ပေါ့ကွာ မှန်ပါတယ်ဆရာ လှန်ရဲ့ငွေရဲ့ရွှေရဲ့တန်ဖိုးကအဆင့်သွားတယ်မဟုတ်လား သိပြီပါပါပဲ သေးတော့သေးတာကြီးပဲလား သိတာကြီးပါပဲ ဒီလိုပါပဲလူစည်းစိမ်ကြီးကတော့လှန်ကျွန်းပေါ့ကွာနော် မှန်ပါတယ်ဆရာ သူ့ရဲ့မြတ်တဲ့နတ်စည်းစိမ်ကြတော့ငွေလှန်ကျွန်းပေါ့ကွာနော် မှန်ပါတယ်ဆရာ သူ့ရဲ့ဆယ်ရာတဘို့သူ့မြတ်တယ်ဆိုတဲ့ဓမ္မစည်းစိမ်ကြတော့ရွှေလှန်ကျွန်းမလို့ဘူးလား တွေ့လိုက်မှပါဆရာ ဘာမှမထူ30ဘုံအကုန်သေးမှကြီးပဲတဲ့ဒီချင်းသဘောတရားလွတ်ခဲ့လား မလွတ်ပါဘူးဆရာ ဒီ10ပါးအလောင်ရခဲ့လား မရပါဘူးဆရာ ဘယ်ဘုံမှမသက်တာဘူးနော် မှန်ပါတယ်ဆရာ စိတ်လည်းအထင်မကြီးနဲ့တဲ့အဲ့ဒါဘာလဲဆိုတော့ညွှန်ကြားသူမရှိခရီးလမ်းညွှန်တဲ့ပုဂ္ဂိုလ်မရှိညွှန်ပြမဲ့ပုဂ္ဂိုလ်မရှိတော့ထင်မိတရားလျှောက်ပြီးအလုပ်လုပ်ကြတယ်တဲ့ကိုမျက်စိရလည်းပဲဒါရတယ်လေမြင်တတ်တဲ့မျက်စိရလည်းမရှိသေးဘူးကွာနော် မှန်ပါတယ်ဆရာ အဲ့ဒါပညာမျက်စိမရှိဘူးခေါ်ဒါကြောင့်ရေမြုပ်ရေပွဲခဏတက်ပြီးတစ်သက်လျာတဘွားစာခန္ဓာဥပဖြစ်ပေါ်လက်ပြီးလူနာရိတ်ရိတ်စည်းစိမ်ဘုံနာအခန်းကန့်ကိုချမ်းသာထင်ရှားအမြင်မှားလူလာအာထုတ္တသောအာယုဏတ္တအနေရေပေါ်တက်လာတဲ့ရေပွဲကလေးရေပေါ်ပေါ်လာတဲ့ရေမြုပ်ကလေးရေပွဲကလေးပွက်လိုက်တော့အထိခံရလား မခံပါဘူးဆရာ အပြောင်းရွှေ့ခံရလား မခံပါဘူးဆရာ ဟေးဘာမှအထိခိုက်မခံအထိမခံအကြည့်မခံအပြောင်းရွှေ့မခံပွက်လာလင်းမြန်သောပျက်စီးခြင်းနဲ့ပျက်စီးသွားပြက်ဘူးလား ပြက်သွားပါလေဆရာ ဘာမှအနှစ်သာရမရှိရေမြုပ်ကြရေမြုပ်ခဲခွဲကြည့်တယ်တော့အနှစ်သာရှာရလား မရပါဘူးဆရာ ဘာရှိနော် မှန်ပါတယ်ဆရာ ဒါကြောင့်အဲဒီလိုအပြက်မြန်တယ်ဆိုတဲ့အထိမခံအကြည့်မခံတော့ရေပွက်ကလေးနဲ့ပုံစံပြပေချာကြည့်သားရေမြုပ်ရေပွက်ခဏတက်ပြီးတစ်သက်လျာတဘွားစာဟုခန္ဓာဥပဖြစ်ပေါ်လက်ပြီးလူနဲ့ရိတ်ရိတ်စည်းစိမ်ဘုံနန်းလူလောကလည်းပရိသေဒီဂရိစကြဝဠာမန္တအထုပေါ်ကစည်းစိမ်ကြီးကြီးပေါ့နော် မှန်ပါတယ်ဆရာ သက်တိုင်းကမြေကြီးနဲ့ရှည်တယ်
ဘေးဘယ်မြနေရတဲ့စီးရင်ချမ်းသာကဘယ်တော့ကြီးမားနာစီးရင်ကြလည်း၎င်းဤတူပဲသက်တမ်းကဘေးဘယ်မြရှည်တယ်စီးရင်ချမ်းသာဘယ်တော့ကြီးမားဓမ္မစီးရင်ကြလည်းသက်တမ်းကဘေးဘယ်မြရှည်တယ်ဓမ္မစီးရင်ကဘယ်တော့ကြီးမားဒီလိုပဲသမုတ်ကြတာပဲတဲ့နော်မှန်ပါတယ်ဆရာဒါပြီးရဲ့သေချာကြည့်ဒီခန္ဓာ၅ပါးဟာပရိသေရဲ့ခဏဥပက္ခစကြီးဖြစ်လိုက်တော့ခန္ဓာ၅ပါးရဲ့သက်တမ်းဘယ်လောက်များရှိတော့ခဏငယ်၃ချက်ပဲရှိရခဏငယ်၃ချက်ပြင်ပူသေးသလားကိုမပူပါဘူးဆရာမပူဘူးဒါကြောင့်သမုဒိသစ္စာအနေအချင်းသမုတ်ထားတော့လူတဲ့နတ်ကအသက်ရှိနတ်တဲ့ဗြဟ္မာကအသက်ရှိသက်တမ်းကြီးရှိလိုက်တာသမုဒိအနေအချင်းကြည့်ကြတော့ဗြဟ္မာအညာဆုံးဗြဟ္မာမဟာကပ္ပောင်း900အသက်ရှိအာဝေါ်ဆရာသိကောင်းနော်မှန်ပါတယ်ဆရာဗြဟ္မာယူလာရောက်သေဆိုတဲ့အတိတ်တွေတော့မကြောက်ဘူးကြောက်ရှည်လျားတဲ့သက်တမ်းအဲ့ဒါသမုဒိသစ္စာနေရာမှာသူတို့ကြည့်ရဲကြီးကြတယ်လည်း၎င်းတူပဲအတက်ကလေးအမှန်တူတယ်ပူရချပုံလေးတွေအမှန်တူတယ်နောက်ဒဇဒဇနေဆိုင်သွားတော့မာဝိကြရမြေသက်တမ်းရသိရှိဒီလိုမဟုတ်လားမှန်ပါတယ်ဆရာဒီတော့လူနဲ့ကျမသတ္တဝါ၃ပုံသူ၃ပုံသားတွေမှန်မှန်များဘလူတဲ့ဘလူကသက်တမ်းရှိတယ်ဘလူတဲ့ဘလူကဘလူအောက်ဘလူကသက်တမ်းတူတယ်ဒီလိုသမုဒိသစ္စာအနေအချင်းသမုတ်တွေတဲ့၎င်း30ပုံဖြစ်နေတဲ့သတ္တဝါတွေအကုန်ခြုံပြီးတော့သူတို့ရဲ့သက်တမ်းလေးတွေကြည့်လိုက်တော့ဘယ်လောက်သေးရှိတုန်းကခဏငယ်၃ချက်ပါပဲဩခဏငယ်၃ချက်ကုဘထီပင်ဆိုပြက်သွားလားမှန်ပါတယ်ဆရာဟေးဟုတ်ကုဘထီပင်ဆိုပြက်သွားရောခဏငယ်၃ချက်သာအသက်ရှိနော်မှန်ပါတယ်ဆရာခဏငယ်၃ချက်ကပြောလို့ဖြစ်လောက်အောင်များတည်သေးရဲ့လားဟာမတည်ပါဘူးဆရာဘယ်လောက်မြန်လို့မြတ်တော်ကဂရေသတင်းပြည့်နေတယ်အမလီမြတ်တော်တခါခတ်ကိုခဏငယ်အချက်ပေါင်းဂရေသိန်းတယ်လားမှန်ပါတယ်ဆရာဒီအဲ့ဒီမြတ်တော်တခါကလေးကိုမြတ်တော်ခတ်တာကိုမှတ်မိကြရဲ့လားနော်မှတ်မိပါဘူးဆရာမမြန်ဘူးလားမြန်ပါတယ်ဆရာအဲ့ဒါလောက်မြန်တဲ့မြတ်တော်တခါကလေးအတွင်းမှာအခုပြောတဲ့ခန္ဓာ၅ချက်တို့ပြည့်သွားတဲ့အပြည့်တည်းဘယ်လောက်များလဲဘယ်လောက်များမယူမတွက်နိုင်ပါဘူးကြီးအဲ့ဒါငါပြီးတယ်ကြီးပြောမှမှာအပြည့်ပေါင်းဘယ်လောက်များတော့ဂရေသိန်းပါအဲ့လိုလူသမားဟာနားလေလားနားလားဂရေသိန်းပြည့်တယ်လားမှန်ပါတယ်ဆရာအပြည့်ပြန်ဖြစ်တာဘယ်နှကြိမ်တော့ဂရေသိန်းပါလေဩဖြစ်တာလည်းဂရေပြည့်တာဂရေသိန်းပေါ့နော်မှန်ပါတယ်ဆရာဖြစ်လို့ပြရတာပေါ့ကွာနော်မှန်ပါတယ်ဆရာပြလို့ဖြစ်ရဟာသူဥပတိပင်ရုပ်စင်နှစင်ခန္ဓာစဉ်သွားတို့လူစုတွေသန္တရာအစတဲ့ဒီတိုင်းလာခဲ့တာရညံနေသေးသလားမရပါဘူးဆရာဟိုဘနဲ့ဒီဘအခုကရသေးသလားမရပါဘူးဆရာရဘူးနော်မရပါဘူးဆရာအေးဒီဘသေးချာကြည့်ပဋိသေဥပခဏကစားခန္ဓာသစ်တွေဖြစ်တယ်မို့လားဖြစ်နေပါရဲ့ဖြစ်လိုက်ဥပတိပင်နဲ့ခန္ဓာသစ်တွေသွားနေဘယ်မှာဆုံးမလဲဘယ်မှာဆုံးပါ့ဟာဒီဘဝဘဝအားဖြင့်ဒီဘဝနဲ့ဆုံးပါဒီဘယ်မှာဆုံးမလဲသိမဆုံးပါအဲ့ဒီလိုကောင်းပါစုဒါတော့သူမှတ်တယ်သုတိနော်မှန်ပါတယ်ဆရာသုတိစိတ်ကလေးကဘယ်မှာသွားဆုံးဘယ်မှာသွားဆုံးအေးဘင်ခဏသွားဆုံးနော်မှန်ပါတယ်မှတ်မိလားမှတ်မိပါဒါဒီဘဝပြီးတော့ပြီးရောဒီဘဝပြီးတော့ကသူရက်သွားတော့လားမရက်ပါဘူးဘယ်သွားတော့ကပရိသတ်နေဥပခဏသွားဖြစ်ပါဟိုဘက်ဒုတိယဘဝပရိသေဥပခဏစဖြစ်တယ်လားမှန်ပါတယ်ဆရာဟိုဘက်ကဒုတိယဘဝပရိသေဥပကာလနဲ့ဒီဘက်ကနောက်ဆုံးသုတိရဲ့ဘင်ခဏလေးနဲ့ဘယ်လောက်ဝေးတော့ဟာမဝေးပါဘူးဆရာ6ကလောက်မဝေးဘူးလားမဝေးပါဘူးဝေးဘူးလားဆက်ရပါဆက်ရသားလား6ကန်ဆိုလို့ပြောရအောင်အနောက်6ကန်နဲ့အရှေ့6ကန်နဲ့9ပြင်းနဲ့10ရွာတဲ့သင်္နာလာကြတာလို့နော်မှန်ပါတယ်ဆရာငါအရင်တော့ကွက်ပြေတို့ရေကိုင်းတို့ထုံကုန်းတို့ဟိုးသမကောက်တို့ပြီးတော့မြင်းသားတို့ပုံမတို့အဲ့ဒီလူတွေသင်္နာလာတက်ကြတော့ငါလည်းတော်တော်ကြီးကိုသူတို့ချင်းမွန်းနော်မှန်ပါတယ်ဆရာတော်ပါပြီတဲ့မျိုးစုံမျိုးပြနဲတာမဟုတ်ပါဘူး2မိုင်နီးပါးရှိပါလိမ့်အဲ့ဒါမိုးရမချောင်းလေးဘူးမချောင်းလာကြတယ်လို့မြင်သာဘုံမသမကောက်ရှိပေါ်လိအခုနပြောတဲ့မြင်သာထုံကုန်းတို့မြေကိုက်တို့ကလာရဒီနာအကွက်တွေဘာလို့ဆိုတော့ထားပါတော့ငါလည်းတော်တော်ကိုချင်းမွန်းအဲ့ချင်းမွန်းနေတဲ့စံကြေကိုအခုဘလူကချိုးလဲဆိုတော့အနောက်6ကန်ရဲ့အရှေ့6ကန်ရဲ့9ပင်ရဲ့10ပါးရဲ့ချိုးလိုက်ပြီနော်မှန်ပါတယ်ဆရာကြီးကြီးကြောင်ကောင်းလားကောင်းပါတယ်ဆရာခမညာမသက်တာပါဘူးလာပြီးတော့နာပြီးတော့ပြန်ကြတာအဲ့ဒါအရင်တော့ဂိတ်စီတော့ဂိတ်ကိုအကျိုးကြောင့်နားလည်မှုယူပြီးပြောထားကြအခုတော့ဂိတ်တွေရှိလားမရှိလားတော့ပြောတတ်ပါဘူး
eraတရားကိုတကယ်လူကျင်နေဆိုတဲ့စေရနာတက်ကလေးတွေသန့်ရှင်းပုံလေးတွေသက်တွေကထင်ရှားလို့ကွာနော်မှန်ပါတယ်ဆရာကျူးစားပါပြီတဲ့လို့အဲ့ဒါမှတကယ်စေရနာတွေဒါအနောက်ပိုင်းနဲ့ခြေပဲလည်းငါတွတ်တက်ကြည့်တယ်ဟောဒီသင်္နာကငါကအနောက်ပိုင်းသားဖြစ်လို့ဒီကိုင်းဆုံးကုန်စီတာဒီသင်္နာဖွင့်နေအခြေပိုင်းကလူတွေတရားမတရားရမို့ပြီးကြတယ်ငါနော်မှန်ပါတယ်ဆရာတရားမရမို့ကအဲ့ဒါကြိုက်ချင်တယ်မကြိုက်ချင်တယ်ငါဓာတ်ပြီးဖို့ပြောတာအနာလေးကနေတာတောင်ပဲဘယ်မှစီစီလုံးလုံးနဲ့အင်တိုက်အားလိုက်ကမှရှိမရှိပဲဘူးကွာနော်မှန်ပါတယ်ဆရာဒါရတဲ့ငါလည်းဒီရသားဖြစ်နေတော့ရွာသားမယူသေးဆိုပြီးမကြိုက်လို့ဆိုလို့ပေါ့ကွာနော်မှန်ပါတယ်သူတို့လည်းဖြစ်ဖြစ်မှာပေါ့လို့တရားဒီချာစဉ်းစားကြည့်သူ့ကိုယ်လည်းငါ့ကိုလည်းဝေဖန်ကြည့်အခုတင်တန်းကြီးဖွင့်ပြီးတော့ပြနေတာသူ့အတွက်လားငါတို့အတွက်လားတွက်ကြည့်သန္တာလည်းငါတို့ပြေးလာခဲ့ရတာတစ်ချိန်တစ်ခါမှသက်သာကုန်လေးမရခဲ့တဘွားပြီးတဘွားလာလိုက်တဲ့ဘဝအစဉ်လေးပြန်မြင်ကောင်းလို့ရှိရင်ဘယ်လောက်ကြောက်ကြကောင်းနော်မှန်ပါတယ်ဆရာငရဲတိရစ္ဆာန်တိတ်တအတူရကယ်ဆိုတဲ့အပယ်လေးဘုံသားဖြစ်ခဲ့တဲ့ဘဝပေါင်းကလေရေတွက်လို့ကုန်ရလားမကုန်ပါဘူးဆရာကုန်တိုင်းကြောက်ကြဘယ်လောက်ကောင်းလဲဒီအဲ့ဒီထဲမှာအင်မတန်ဆိုးရတဲ့ဘဝမျိုးတွေလဲတွေ့ကြကြုံရတယ်လို့ဒါတွေကိုကပြန်မမြင်တော့လဲကြောက်အောင်မသိဒါရဲ့လက်တွေ့ဆင်ញင်ကြည့်ရင်သိမိမိမျက်မှောက်အောင်မှာတကောက်ကောက်နဲ့ပွားလာဖြစ်ပေါ်နေကြတဲ့ခွေးလေးကြီးကြောင်လေးကြီးနွားလေးကြီးကျွဲကြီးစင်နေမြင့်နေစိုက်တာပြန်ဒါမျက်မြကူတို့ပေါ့ကွာမှန်ပါတယ်ဆရာအဲ့ဒီတိရစ္ဆာန်လောကရောက်နေတဲ့တတ္တဝါများရှင်လေဘယ်လိုပြင်မနဲ့ဘယ်လိုဆင်းရဲတယ်ဆိုတာသေချာတွေ့ကြည့်သူတို့တွေတဲဆင်းရဲပါလားသူတို့လာဆင်းရဲတယ်ငါဒီပြင်မျိုးမရောက်ဘူးလို့မမှတ်ပါနဲ့ရောက်ပေါင်းလဲများပြီဖြစ်ပေါင်းလဲများပြီနော်မှန်ပါတယ်ဆရာဒါကြောင့်သူကတိလိုင်းတော်သေးရဲ့အကေတန်ဒီမကောင်းသောသူတို့လာဖြစ်သောငရဲတိရစ္ဆာန်ပြိတ္တာအတူတကယ်ဆိုတဲ့အပယ်လေးပါးများလာမှဖြစ်ပေါ်စရာအကြောင်းရှိနော်မှန်ပါတယ်ဆရာဒါကြောင့်တန်ត្រာကြီးအပြေးလွှတ်လာခဲ့တာဘယ်ဘဝမှထောက်ရတရားမရခဲ့အားထားကြလဲရှားမရဘယ်ရမလို့အခုပြောသလိုပဲဒါပြီးတဲ့ကင်းကဘာလူလက်စုမကပွင့်တော်မူရတဲ့မြတ်စွာဘုရားကိုရောမြတ်ဒီသာသနာတွေလဲရည်တွက်လို့ကုံဆုံးကြအောင်ရှိအဲဒီကိုရောမြတ်တွေနဲ့စင်တိုင်းထွက်လာတဲ့သံဃာဦးကနော်မှန်ပါတယ်ဆရာတစ်ခါမတွေ့တစ်ခါတွေ့မှာပေါ့တဲ့တွေ့တာတွေ့တယ်အခွင့်အရေးကိုနားမလဲလို့မယူလိုက်လို့ဒီထိအောင်မိုက်ဒီလိုမဟုတ်လားမှန်ပါတယ်ဆရာတွေ့တော့တွေ့မှာပဲတွေ့ပြီးတဲ့လွတ်အောင်ရှောင်ကွင်းလာကြတဲ့လူကြီးခေါ်တယ်နော်မှန်ပါတယ်ဆရာဒါကြောင့်ခုသာသနာကြီးနဲ့ပဲပြီးမှကြုံတွေ့နေတဲ့အခါမှာဒီလိုသင်မဲ့ကြမဲ့ညွှန်ပြမဲ့ပုဂ္ဂိုလ်ဆွဲဆောင်မဲ့ပုဂ္ဂိုလ်ရှိနေတဲ့အခိုက်အကျငါတို့အမှုမဲ့အမှတ်မဲ့နေလို့မတော်ပါလားလို့အ ਨੇ ဆုံးအဖြစ်အပယ်လေးကမနစ်မောအောင်တော့တူးစားမှာပဲနော်မှန်ပါတယ်ဆရာမညာပူညာဆိုတာတဘွားပြီးတဘွားဆက်ကတက်ဖို့အကြောင်းတွေရှိပါတယ်အခုကြိုးစားလဲအခုကလက်ငင်းဆက်ချင်းဆိုသလိုပဲတမက်တပူတော့ရနိုင်တဲ့အခွင့်ကောင်းခါကောင်းကြီးပါလို့နော်မှန်ပါတယ်ဒါကြောင့်ဒီချာကြည့်ခရီးလမ်းညွန်မရှိတော့ဘာနဲ့တူလဲလို့တက္ကရာဆရာကပြသွားတယ်ဩမတကောဝိယပုတုဇနာတဲ့ပုတုဇမာနဲ့တူတယ်ကားနဲ့တူပါလေဆရာသူပါဠိလိုတတ်တယ်မကြီးကြပါနဲ့ပါဠိလိုတတ်တယ်ဘယ်ချင်းသင်မှမသိဩမတကောဝိယပုတုဇနာတဲ့ပုတုဇနာပုတုဇင်တို့ဒီဩမတကောဝိယဒါတော့ဘယ်နဲ့လို့အနေရောဇနာမှမသိမင်းပဲလိုက်ရမလားပရိသတ်ပဲလိုက်ရဩမတကောဝိယဘာနဲ့တူလဲယူနဲ့တူပါဩမတော်လားတဲ့တယ်ကျတော့ရိပ်နေတာနော်အယူနဲ့တူတယ်တဲ့ဟုတ်ကလားမှန်ပါတယ်ဆရာပညာမျက်စိလုံးလုံးမရှိတဲ့ပုတုဇင်သားများအယူနဲ့တူတယ်မတူလားတူပါတယ်ဆရာတူတယ်ကွာနော်မှန်ပါတယ်ဆရာဒါပြုလို့လည်းမေးကြကြီးတဲ့သောဣဒံယုတ်တံဣဒံအယုတ်တံအဝိစာရတ္တဝယတ္တကလစီဥပါဒါနတဝသေနယံကိစ္စဘဝပတ္တတဝယံကိစ္စကမ္မံကရောတိယေဝဒီချာကြီးတခါဆရာများတို့တော့ကြီးအထူးတင်ပါလေကွာဒုမိုက်ဓာရီဖောဖောကြီးပြောကွာရှေ့ကနေလမ်းပြ
ပုထုဇနာပညာမျက်စိလုံးလုံးမရှိတော့အန္တပုထုဇဉ်သူမိုက်တို့ဒီဥမာတကောဝိယအယူနဲ့တူကြကုန်၏အယူနဲ့တူတယ်တဲ့ဘာဖြစ်လို့လဲမေးကြရှိတော့ထိုပညာမျက်စိလုံးလုံးမရှိတော့အန္တပုထုဇဉ်သူမိုက်အယူဤဒံဤအမှုကရုပ်တံနှိဤဒံဤအမှုကအယုတ်တံမသိဣတိဤသို့အဝိစာရတောမရွေးချယ်မူ၍ယတကလစီဥပါဒနာတဝသေနအမမထတဘာဘာသောဥပါဒံ၏အစွဲဖြင့်စွဲလန်းခြင်းဖြင့်ယံကိဉ္စီဘဝအမမထတဘာဘာသောဘဝကိုပဋ္ဌိတဝတောင်းတ၍ယံကိဉ္စီကမ္မအမမထတဘာဘာသောကုသိုလ်ကံကိုကရောတိယေဝပြုတော်ဒီသာလင်ဒီတဲ့ဗမာလူပြောတော့ဒီအလုပ်ငါကျလို့လုပ်လိုက်ရင်တော်ပါမလားဒီလိုငါကျလို့လုပ်လိုက်ရင်မတော်ဘူးလားလို့ဘယ်တော့မှမရွေးချယ်ဘူးတဲ့အမမတဓမ္မဘာသောဥပါဒံကြီးအစွဲဖြင့်ဥပါဒံဆွဲလာခြင်းကြောင့်အမမတဓမ္မဘာသောဘဝတောင်းတာပြီးတော့အမမတဓမ္မဘာသောကုသိုလ်ကောင်းမှုလုပ်တာပဲလုံရဲကြံရဲရှိနော်မှန်ပါရဲ့ဆရာလုံရဲကြံရဲရှိကြတယ်တဲ့ဘာမှစူးစမ်းဆင်ခြင်မှုမရှိဘူးတဲ့ဒီစားအတတိတဲ့ပြင်းပြတဲ့